ဒါကြောင့်ခမည်းတော်မနေ့ကလည်းပြောပါတယ်ဘုရားပင်နေရာဖြစ်တော်ဆိုတော့ခမည်းတော်ကအိန္ဒိယသွားနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တော့အာဘုရားကရာမှာဗျာဗောဓိပင်နဲ့ရှုပလင်ပေါ်မှာဖျားဖြစ်သွားကြတယ်ပြောကြဘူးလားဘယ်ဟုတ်လိမ့်မလဲဝေဒနာနဲ့တဏှာမဆက်တဲ့နေရာကြားထဲမှာဖျားဖြစ်ဖျားဖြစ်တဲ့နေရာတွေ့ဘူးလားဝေဒနာနဲ့တဏှာမဆက်အောင်ဒီနေရာမှာမဖြစ်ဘူးလားဒီနေရာမှာဖျားဖြစ်ပေါ်ကြတယ်ခင်ဗျားတို့ဖျားဖြစ်တဲ့နေရာသွားချင်သေးသလားကျဲအဲ့ဒီညံဖြစ်မှဖြစ်ပဲသူဝန်တဲမှာသတိဉာဏ်ညံပေါ်တာကဒီညံမှာပေါ်တာပေါ်ဘူးလားပေါ်ပါဒါဖြင့်ငါဓမ္မတို့ဘုရားပင်ကြီးဖြစ်သလုံးဆိုတော့ဝေဒနာနဲ့တဏှာရှားမှဘုရားဖြစ်သဘောကျလားဝေဒနာနဲ့တဏှာရှားမှမဲ့ညံပေါ်တယ်ပေါ့ဗျာအာသွက်ခဲညံပေါ်တယ်ဒါဖြင့်ဘုရားပင်ကြီးဖြစ်တုံးဘောဓဘံပင်ကြီးဖြစ်ရမှာပါလေသဘောကျဒါကငါးငါးကံဒီကောဘောရိပင်နဲ့ရှုပလင်ပါဘူးမပါဘူးပါသေးရလားဘောရိပင်နဲ့ရှုပလင်ပါပါပါတို့ဗျာခင်ဗျားတို့မှတ်ထားတာဘယ်လိုမှတ်ထားပါလိမ့်ခက်ပြီ